ဒီလိုညလူစာကျသားတံပေါ့ကျဥ်ကျော်ငပိနေပဇွန်ကျော်ကျော်ဒါချမောင်းဟင်းဒါပမယာချင်းဒါဖူညသာဟိဟင်းဘုရားကောင်းနေဟဲ့တမောင်းလည်းကောင်းနေဒါကျပြီကြာကောင်းကောချမင်းချမင်းနဲ့ကောင်းစီပဇွန်နဲ့ကတမရဂျန်စာဟိသမတ်
We've got Thug on Hayes.